是那也，然后他留后给。他给外甥，妈妈明老外甥。Hello， 阿龙妹明老外甥，妈妈没留的为明老外甥，妈妈手机里要酷贝要留来给准备吧，喏。好。啊？别人家往那边放了去，就那酷么了。妈妈的面挺好的，吃麻辣菜的。对，妈妈手机要包围呢。就是这不应该吗？开玩笑，妈妈手机要包围呢。好，来一下你的面露出来吧，我先。妈妈手机在这里，我今天心里麻烦呢。มันกรอบๆใช่มันกรอบใช่เนาะเปียวเลยเปียวเลยพี่ซี่ใหญ่มั้ยใหญ่ใช่มั้ยโอเคมาม่าเอดิยังลาแล้วมาสุกโอเคมาม่ามีเงินเกเจซูติมาရှင်มาม่าชวยยีมิงลาပါရှင်โอเคมาม่าซุปเปอร์นี่เนี่ยตุยโบลาเข้าไปอ๋อเนาะแต่ทีนี้ก็ถึงจะชื่อเปลี่ยนสีชวนน่ะสั่นเยงายัดตาโปรโมชั่นဖြစ်တယ်ဒါ4ရက်မြောက်နေ့ပေါ့เนาะစောစားမြောက်နေ့ဖြစ်ပါတယ်ရှင်အော်ခဏနေပြင်ဝင်ရိုက်လိုက်လို့အပြင်မထုတ်တော့ပြောလိုက်မမပြောလိုက်မโอเคมาม่าซุปเปอร์ကိုပြပေးနေပါတယ်对，我妈手臂也翻了，我妈手臂也翻了。嗯，最近来的嘞，妈妈看你拉开吧，喏，最近水平水平拿在来，上一块都没啥的呀，但明来门里你有什么发现？好的，这妈今天不拉你了，喏，我妈手臂也翻了。มาม่าอมรายมิงลาบาชินแกตันที่จะมาชิ่งอมเมนี่แหละลาแกโอมาซูบีอ่ะชิ่งอมเมนี่แหละဒီมาชิ่งရဲ့ fan นี่ชิ่งရဲ့တငယ်ချင်းนี่ရောဒီมาရောက်ချစ်ကြီးရဲ့လာချင်းလိုက်တာလာခဲ့လေတန်ထေဟုတ်တယ်နော်တန်ထေမနေ့ကလည်းမလာဘူးโอเคပါမမမင်းမင်းခင်ရေနာမည်လေးခေါ်ပေးပါလားတဲ့ဟုတ်ကဲ့ပါမမမင်းမင်းခင်ရေမမဆူကြီးလာလေရှင်ဟုတ်တယ်တွန်းရေလာရင် share လေးတွေလုပ်ထားပေးပါအောင်နော်ไปเด้ဟုတ်เด
น้องมามาเย็นลานี่อ่ะเฮ้ยเจ๋อลานไรจ้ะกูเงี้ยไปดูดิเจ๊เสียลีเฮ้ยเจ๋อมาอ่ะสู้พี่ซีเนี่ยดับบงยังไงไล่มาพี่ซีเนี่ยดับบงนี่เออยังขนาดนี้เนาะอ่ะสู้โอเคป่ะตันทีเปียวไปป่ะมั้ยเนาะมาสุดิมันน่ะสั่นซะบ่นิดๆแต่ซะบ่มาน่ะโอเคป่ะมะม่าเยเปียวไปป่ะมั้ยရှင်มาจิวเวลลี่เนี่ยปิสิป่องเลี้ยงใหญ่มั้ยเว้ยใช่ใช่โอเคขนาดขนาดนี้เนาะเดี๋ยวป่องเลี้ยงใหญ่ขนาดนี้เนาะขนาดขนาดนี้ขนาดนี้เนาะอะลาปုံนี่ย้ายนี่อยู่ป่ะရှင်ยางกงลาเก้อเนาะเด ပါပါစီရှင်မမဆူလေးချက်လိုက်တာတော့ပပရဲ့ချက်တော့ပြပြလေးဟုတ်တယ်ဒီရဲ့လာလိုက်တာရမ်းဖြစ်တော့ရဟုတ်တယ်မမတရတူအရန်လှနေဟုတ်ရရမှာရိုက200ตีนเนี่ยยาบาเมชิดีอ่ะเลยอ่ะ200ตีนเนี่ยยาบาเมชิเมตตาน
အဆိုမယ်လိုဒီဝင်းမင်္ဂလာပါရှင်သူပြရောက်နေပါပြီရောက်နေပါပြီเนาะဆိုင်ကိုလာလို့ရပါဘူးဆိုင်ကိုလာလို့ရပါပြီရှင်เนาะအခုရှိပြီโอชิมิงลามันเลมาโอชิมิงลามันเลมาซุปยามနေပါတယ်ရှင်ဆိုင်ခွဲ3မှရောက်နေပါတယ်ရှင်လာလို့ရပါတယ်ซุปရှိပါတယ်ရှင်အခုမမတို့ပြန်သွားရတယ်ရန်နေပြီဟောမမအီးခိုင်မင်္ဂလာပါရှင်မမအီးခိုင်ညစ်လာမှမှန်လားဒါမှမဟုတ်ဘူးအဲ့ငါးတန်းဂျိုလာသုံးတန်းဂျိုလာမမအီးခိုင်ဆိုပြဆောင်နေပါတယ်ရှင်အမရာရေချစ်မရန်လာရေမင်္ဂလာပါကျေးဇူးတင်ပါတယ်ရှင်ဟောအဆုံးပြပေးပါတယ်နော်မုံနေမောင်လေးဒီဘက်ကိုလင်းလာမသိဘူးဒီဘက်ဆိုအရင် short မနေနဲ့တော့မမမောင်ကရိုက်လို့ရတယ်မိပါဘူးအရင်သဘောကောင်းတာမမမောင်ချစ်ပြီးသားမမအရင်သဘောကောင်းတာမဆိုင်ဘူးအေးငါကလို့ sorry လို့ရတယ်ဒါတော့ဒီ top up ပါရေးကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်တန်းတီးဘာလို့မလာလဲတန်းတီးဟုတ်တယ်တန်းတီးလေးလာတော့ဒီနေ့တနေ့ကုန်ရှိနေမှာဒီမှာလေးကနားရထားနိုင်တဲ့ရှိနေမှာငါကတော့ဆိုပြချမ်းနိုင်ဒီလောက်ရှိပါတယ်ရှင်ဒီနေ့ကဟိုပါလဲဟိုပါလဲဂိမ်းစီစဉ်လေးလည်းရှိတယ်ဂိမ်းစီစဉ်လေးလည်းရှိတယ်လက်ဆောင်လေးလည်းပေးရတယ်ပေါ့နော်ဒီနေ့ကတဲ့တပုတ်ကြီးတဲ့အာမေရောချိန်ချင်လေးတဲ့လာခဲ့ပါအာဆိုလို့ရှိရင်လာခဲ့ပါရှင်မအီးခိုင်နေခဲ့လာမယ်ဟုတ်တယ်မအီးခိုင်လာပြီအားရှိပြီအားရှိပြီအားရှိပြီမလာခဲ့နော်နမလေးခေါ်ပြလိုက်ပါဘူးရှင်။နမလေးခေါ်ပြလိုက်ပါလေ။တော့ဆန်းဖို့မယ်လိုဒီဝင်းအားပေးမယ်နော်တဲ့။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ဒီနေ့ကလည်းဟိုကဒါလည်းအချစ်ကြီးဟိုကလောက်ကကလေးအားပေးသွားတာပဲ။ကျေးဇူးတင်ပါတယ်ရှင်။ဘုသောရေမင်္ဂလာပါတချင်မောနဲ့မဆုကြီး။ဆန်းဖို့တချိုးလေးဒီမှာမလို့တချင်မှာမပြောင်းဘူး။ဟုတ်ပါဘူး။အဲပြလိုက်ကပြလိုက်ကဟောဆက်ပြီးတော့ဒီမှာလေးဆိုပြီးပါမယ်။ဒီနေ့ကလည်းဟိုကလည်းအချစ်ကြီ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 းအဲ့ဆိုမဆူပြောပြထားတာနော်ခဏနေတပုံရိုက်လို့ရရနော်ပြပေးမယ်တပုံရိုက်ဖို့ဒီမှာစောင့်နေကြာသူမဆူပြောပြပေးဟုတ်ကဲ့ပါတော့ပပရေကျေးဇူးအများကြီးတင်ပါတယ်ရှင်မင်္ဂလာပါရှင်ကိုကိုလက်မင်္ဂလာပါရှင်ကိုကိုလက်မင်္ဂလာပါရှင်တပုံအတူတူရိုက်ပြအောင်လာခဲ့ပါနော်မမစုပြည့်လေးကစောင့်နေပါတယ်ရှင်โอเคပါရှင်မမမင်းမင်းခင်ကျေးဇူးများတင်ပါရှင်ကြဲမရိုက်ပါရှင်ရမတွေ့ရိုက်ပေးရမလားရတယ်ဒီဘက်ဒိတ်ထွားပြီကြဲထိတ်တဲမင်းသားလေးနဲ့ဘယ်ရခင်ပြီကြဲရမခဏနေကြာပြင်မထွက်ပြီစစ်တဘုံတော့ရိုက်ချင်လို့ကအမဒီဘက်လေးခဏလေးအဲအဲဝင်နေမဟုတ်ကောင်းလာဝါရညာတော့နေပြီလားညာအာစိတ်ရှိလက်ရှိလိုက်လေးပြပေးရညီမလေးတို့လည်းကျေးဇူးအများကြီးဒီမှာတော့အများကြီးအောင်မြင်ပါစေဟုတ်ကဲ့ပါမမပပရေကျေးဇူးအများကြီးတင်ပါရှင်
ဒီမှာတဏ္ဍခါးလေးနဲ့ချက်ဆရာလေးဟာလေးကလေးဟန်ချင်းလေးကလေးဟန်ချင်းလေးရှိရမှာလက်ကောက်လေးတွေရောရှိရမှာရှိရမှာတဲဝင်ကြီးလိုရရင်မှာဟုတ်ပါဘူးနာတဲဝင်ကြီးအာသဘောကောင်းတဲ့ရွှေဆိုင်ဒီထက်မကရောင်းအားကောင်းပါစေခင်ဗျာတိတ်ဟဲရီတန်းထည့်ရီပြည့်ရချွနဲ့ပြည့်ပါစေလာခဲ့ဥပအောင်တော့ဒီမှာမမဆိုပြရဈေးရောင်းပေးနေတယ်โอเคမမတင်တင်ဟိုင်းပါရှင်တင်မမတင်ဟိုင်းပါရှင်တန်းထီရှင်လာခင်ဦးလေရှင်မရှင်ဘာလို့ဒီတစ်ခါမလာရလဲတန်းထီခဏလေးတော့ပြတ်ပေးပါမယ်ရှင်မမဆူပြေဒီမှာဈေးရောင်းနေလို့ပါရှင်မမဝါမင်္ဂလာပါရှင်။ကျမကြီးဘူးဆိုင်အောင်တော့တန်းထည့်ကျမကြီးဘူးဆိုင်ပါရှင်။ဓာတ်စီကတော့ဟုတ်တယ်ဒီအပိုင်းစီရီကလည်းနော်စီရီကလည်းခက်ခဲဖြစ်နေတယ်။ချစ်ဖို့ကောင်းတယ်မမဆူပြေရဟုတ်တယ်နော်။မမကညီမလေးတို့ပေးမှာပြောထားပါရဲ့နော်မမရဲ့ပေးမက်ဆန်ဂျာလေးကိုဖြည့်ခိုင်းထားပါရဲ့ရှင်ပေးအက်ဒမင်လေးခဏလေးနော်ဟောဟာဗလဲဘုံမြင့်သိမ့်မမဝဝပေးမှာမေးထားရဲ့ဖြည့်လိုက်ပြီမမဝဝအဲ့ဒါအဆင်ပြေလားမပြေလားတစ်ချက်ကိုပြန်ပြောတစ်ချက်ကြောင်းပြန်ပြလားဟုတ်ကဲ့မမအမလာဝါဝါမမအမလာတော့ဖြစ်သွားပြီမမဝဝညီမလေးတို့ပေးမှာဖြည့်ထားပေးပါရဲ့ရှင်အာမမလေးရရန်ဟိုလာနေဆိုပြီးအင်ကြီးလေးချက်ဖို့ကောင်းတယ်ဟုတ်တယ်မောဆိုပြီးနေရန်လာနေအာချက်မဖန်နေပြန်သွားပြီလားတဲ့ဟုတ်တယ်မောဆိုပြီးရဖန်လေးပြန်သွားပြီရှင်ဆိုပြီးလေးရချစ်စရာလေးရထိတ်တန်းရှုပြင်ဆိုင်လေးဒီထက်မကရောင်းကောင်းပါစေနော်တဲ့ဟုတ်ကဲ့ပါမမအိစာရေးပြည့်ရဆွနဲ့ပြည့်ပါစီရှင်အမမေစင်တက်ကညီမလေးပြပေးနေပါတယ်နော်မမဆိုပြီးဆိုတော့အားမင်းနေတော့အားရရောက်ရှင်မယ်လိုက်တန်းလွင်ပေးလိုက်တာအော်မမကညီမလေးတို့ပေးမက်ဆန်ဂျာမှာမမကိုပြုတ်ပြေးထားပါရနော်တစ်ချက်လောက်လीညီမလေးတို့ပေးလေးကိုတစ်ချက်ကြည့်ပေးပါနော်ဆုပြင်းရတဲ့ပုံရရှင်ဟုတ်ကျေးဇူးများကြီးတော်တဲ့ဟုတ်ကဲ့ပါမမဝါရေကျေးဇူးများကြီးတင်ပါရှင်မမလှຫນွေရဲ့ချစ်စရာဆိုပြည့်လေးရဲ့ကိုငယ်ကစိတ်ချလာမသိတို့တော့စိတ်မချတော့ဘူးရဲ့တို့မမသာလှနေလို့ဟုတ်ကဲ့ပါမမမေစင်တက်ရေသာကြည့်ကျင်တဲ့လေဝိရဏလေးရှိရင်လည်းပြောပေးပါနော်စိတ်မချရင်လာခေါ်ထားလိုက်တော့နော်
妈这边的嘛，谁养你的呢？那我不会叫配备呢，后天把妈妈苏叉叉干爷配备吧，没事。妈这边谁来养你的吧呢？妈妈妈妈爸爸拉扣他了喏，妈妈手机又特别来没挂，反正也是没吵手机。OK， 我先表白吧，没事。OK， 我先表白吧，没事。妈苏叉叉开，这是咩一只买先？这个喏，来个你来一段比哦，没事的，但你那哪里呀？啊，但你现在比较便宜，刚买买先，但你那哪里路？啊，这手表的物料真是难嘞，这是咩一只买先？啊，但妈妈苏比亚罗，今年不，今年不喏，明年呢，今年呢不，妈妈苏比亚，明年偏水喏，但过完一千不喏。光医生，明天片送到光医生那了，没事。来一边陪你的阿妈来吃饭的，好给爸爸妈妈先得，这是娘一点没事。阿妈你啦，阿妈你啦，从啊从啊面拉的，好的。这嘛了，人拉的毕竟自己家的也行。哦，单车话的，阿妈手臂啊，人你唱哪一支戏没咯？哦，今天给你扫没事啊，姑妈妈妈手臂啊，姑妈要啥说着。啊，看到你在那跟视频里的，哦，那跟视频里的流行没 ，like 里的对吗？流行没？哦对，妈妈没留的问，哎，跟说的那样，那样嘛没有骗骗你咯，这家呢，那么样 ，WiFi 呢，那么样骗你呀，那样的，啊，你妈那样来来乱弄样的成绩又乱变，就是那样看在，罗马什么比你骗骗你咯啊。好嘅，马先，给你个生嘞，来润白白的喏，来个来呀，哎，给你说的哪呢？在哪里呀？我爸妈说着，来呀，对门没有骗你。好嘅，马先，妈妈找爸爸，这是你爱的马先，毕业纪念来白白写信。啊，这个妈妈手臂也粉嘞。哦，妈妈在那边呀，但你个我拿汤都搞你呀，喏，也不补奶的，但你呀搞你单喏嘞，我给妈妈在那边，这是咩一点买先？哦，妈妈说的呀，哦，你那啥么啥个呀？对不对？我妈没啥呢。哦，妈妈不一定念书，妈妈好在曼德勒大，你妈你若推荐水平，谁学哪啥？上一关都哦，每个啦曼德勒那有欧鲜嘛嘛鲜，啊，那有欧鲜的 Christmas 呢，女伢子喏喏，啊 ，promotion 我也丢了个喏，啊啦，今年啊李艳苗呢啵喏，今年李艳苗呢吧鲜，每天都要别加嘛咯喏 ，promotion 啊。啊，我话咯，打三块多，打推荐水平，谁学哪啥？三块多，啊，打明啦曼德勒那有欧鲜嘛嘛鲜。
哦，妈妈你那从过哇，六级呀，阳光嘛嘞，阳光嘛嘞，那你也来表态呢，对妈妈说的。啊 ，baby， 罗斯克呀，阳光嘛是先的。OK，baby， 你罗斯克最素面的嘛也先。哎，那边你妈烤面嘞，当妈妈嘞喏。哎，水烟哇，手机也烟吃点的。好的，妈妈，俺们俩表白用六七幺阳光嘛，六眼白发的。老卡说，六七幺六眼要多配配配阿没行，多配配配阿没行。哦，也话嘞，妈妈嘞，好给话行，结束话行，俺不如拿来毕业多嘞，结束伢也嘛也行。哎，结束毕业都得要钱是呀，阿龙嘞，怎么挣钱大钱都靠这边来提升嘛没喏。阿龙呗，明来是到你这里的办事来嘛就行。啊，打开收银，准备备注了，你妈的表备吧没呢？啊，看那你妈妈手机放下来，来里面没呢？阿仔，你妈的share他备吧没先？妈妈手机了，我也备包呢。啊，兄弟，拉不拉的？妈妈你拉着。今天是你妈妈屋内住的，今天呀，个天气也不孬，阿们呀，爱过路呀，个天气都受不了，今天都多么拉的有些。你们阿先这先咯，第阿先这先咯，要你，对吗？那妈妈你来穿着比较备胎喏。好嘅 ，baby 你唱起比阳光把戏，也听见水边声的声，你也是来比把戏的嘛？也，这是来咩一点嘛？先。阿信的谣言来比比把戏。爱心出边站，爱心买得的。对比拍比吧，等等的，等等的对比，手机也七十二里的线蛮好了。OK 吧，先，这是咩一只嘛先？啊，先的孤独大了这波嘞，好在爸妈都今天个天气了嘞。妈手机蛮蒙啥呢？给妈妈你来穿着加比泰呢来轮你的妈妈又过来加比泰呢三个月苗子不能骂死妈妈也好给我毕业出来比巴西妈妈好的，我等下从家表白哦，阿妈阿妈都要先表白你了，阿妈妈妈你来从近哦，阿妈近哦。哦，过完一节没得片拉吧，没行。啊，过完一节了没得片拉嘛吧，喏。妈说的好吗？
ခဏလေးတော့မမဆိုပြေဟိုမှာအဲလက်သေးလေးကတ်နေလို့ခဏလေးတော့ခဏနေပြပေးပါမယ်ရှင်အစင်ဒီမဲ့ရောမမညီလာထုံးအတွက်အစင်လိုင်းလေးနဲ့မမပုံမကြည့်ပါနဲ့လိုင်းလေးနဲ့မမပုံကြည့်ရင်အကုန်လန့်ပြီးတော့ဒီမှာကြည့်နေရတယောက်မှမရှိတော့ပဲနေမှာဆိုလို့ဟုတ်အဒီနေ့အစွန်တော့ဒါထိတ်တန်းရွှေပြင်စိတ်ရွှေနာဆိုင်ဆိုင်ခွဲ၃ပေါ့နော်ဒါဆိုင်ခွဲ၃မင်္ဂလာမန်လေးနေယူအရှင်းမှာပါရှင်ဒါညီမလေးတို့ဒါခရစ်စမတ်နဲ့နယူးယားအကျိုးပရိုမိုရှင်းဒါ၄ရက်မြောက်နေ့ပေါ့နော်ဒါ၄ရက်မြောက်နေ့ဒါစိန်တယ်ကြောက်ထယ်တွေဆိုရင်လည်းအာဒါအယောင်၁၀အလဲ၅ပေါ့နော်စိန်တယ်ဆိုရင်အယောင်ခွန်အလဲ၄ပေါ့နော်အဲကိုဝယ်ထားတဲ့ပစ္စည်းကဒီတလအတွင်းမကြိုက်ဘူးဆိုရင်လည်းညီမလေးတို့အရှုံးမရှိတဲပြန်လေးပေးပါရနော်အတန်လေးကြားရုံနဲ့ချစ်ဖို့ကောင်းနေမှာပါအဲချစ်ဖို့တော့ကောင်းမယ်ထင်တာပဲမရမှာဘူးရရှစ်လို့နော်စာဟာနေအာခဏလေးနော်မမဆိုပြေပြပေးမယ်နော်မမဆိုပြေဟိုမှာမုံလေးစားနေလို့ပါနော်ခဏနေကြာပြပေးပါမယ်ရှင်အာမမမုံကရောက်ပြီဒီမှာမမမုံဈေးရောင်းနေလို့မမမုံရောက်ပါပြီရှင်မမမုံဈေးရောင်းနေလို့ပါရှင်ဟုတ်ကဲ့ပါမမနီလာထွန်းရေကျေးဇူးအများကြီးတင်ပါတယ်ရှင်အာကြည်ကျင်တဲ့ယရနာလေးရှင်လဲမေးလို့ရပါရဲ့နော်ကြည်ကျင်တဲ့ယရနာလေးရှင်လဲမေးလို့ရပါရဲ့အာဒီမှာဆိုရင်တော့ဒါညီမလေးတို့ဒီထိတ်တန်းရွှေပြင်စင်ရွှေနာဆိုင်ဆိုင်ခွဲသုံးပါဆိုရင်တော့အဲဒါ 80K တို့ Platinum တို့ပေါ့နော်ရွှေတဲ့တွေဆိုရင်လဲဒါအရောရမ်းမယူဘဲနဲ့လက်ခလေးနဲ့ပဲရောင်းပေးရပါနော်တောင်းငန်းန်းနေတိန်ငန်းန်းထိအကုန်ရှိပါလေရှင်မမဆိုပြေကမုံလေးစားနေလို့ပါနော်အခဏနေလိုက်လွင့်ပါမှာခဏနေမမဆိုပြေလိုက်လွင့်မယ်နော်အဲ့ဆိုရင်တော့ညီမလေးတို့အဲပေးမှာ share ပေးပါမယ်ရှင်အဲ့ဒီမှာလည်းဝင်ကြည့်လို့ရပါတယ်နော်ပိုင်ရှင်မမကျမ်းမပါစေရစီဝိုင်းလည်းဒီချက်မကတိုးတက်ပါစေရဟုတ်ကဲ့ပါရှင်ပေးဆုနဲ့ပြပါစေရှင်မမမလိုက်ပြီးတော့မှာလားမမလိုက်ပြီးတော့မှာလားဘယ်ပြောင်းတော့ဒီမှာတော့မမဆိုပြဒီမှာ live stream ပို့ပါပြင်နေလို့ပါရှင်အာရုံကနမိတ်ဆက်ပြီးလို့ရတာအဘယ်မှာပါကြကျွန်တော်ထိတ်ထိတ်ဖြစ်ပါတယ်ထိတ်တန်းရွှေပြင်းဆွေးဆွေးနာဆိုင်ဆိုင်ခွဲတော့လာခဲ့ဖို့ဖြစ်ပါတယ်အခုဒီထိတ်တန်းရွှေပြင်းမြလာမြလာနယ်လေးဥရှင်းပါရှင်ထိတ်တန်းရွှေပြင်းဆိုင်ခွဲတော့ပါအခု discount တွေလည်းရှာပေးရယ် promotion တွေလည်းရှိရယ် gain တွေတူတူဆိုပြီးတော့အဲကျွန်တော်လက်ဆောင်တွေ live လို့ရတဲ့အတွက်နားခဲ့ဖို့ဖြစ်ခေါ်ပါတယ်ဗျာဒီမှာလည်းအဆင်နေရှိရယ်နော်အဲ့တော့အစင်ဝက်ကြီးပေါ့အနီးကကြီးกว่าတဲ့ဟိုတယ်မဆူတိုက်ခိုက်ခိုက်ချောတာတဲ့ကဲမမနီလာထွန်းအတွက်အစင်ပြပေးလိုက်တယ်เนาะအာဒီမှာဆိုဒါရွှေရည်လေးတွေပေါ့เนาะအရွှေရည်လေးတွေဆိုရင်လည်းဒါညီမလေးတို့အရောရဲမယူပဲနဲ့လက်ခလေးနဲ့ပဲရောင်းပေးနေရဖြစ်ပါရဲ့ရှင်ဒီ80လေးဆွဲတီးလေးဆိုရင်လည်းဒါတောင်းငန်းန်းနေတိန်ငန်းန်းပေါ့เนาะ
အင်းနဲ့တအားမကတ်နေအော်မမဆွီတီငကားလကောက်ပြပါတယ်ဟုတ်ကဲ့မမရေငကားလကောက်လေးပြပေးပါအာခဏလေးဒီနောက်ငကားလကောက်လေးပြခိုင်းအဲ့မှာဘန်နီကထုတ်ပြအောင်ဈေးလေးအစားစားနဲ့စိုက်ကလေးတွေနဲ့ဟုတ်မမဆွီတီပြပေးပါမယ်ရှင်ငကားလက်ကောက်လေး125ဒါလေးကမမမူရင်းဆေး125သိန်း5000ပါရှင်ဒါတန်ပါဆန်ရှော်ဘယ်လောက်လဲ125သိန်း5000တန်ပါဆန်ရှော်ရင်ဘယ်လောက်လဲဒီအရေးကတရားဘလောက်125သိန်း5000ကိုတန်ပါဆန်ချော်ရင်132သိန်းပါရှင်ဒီအရေးက130ပါနော်130ပါရှင်ဒါ118သိန်းကျမှာပါနော်တန်ပါဆန်ချော်ရင်ဒါလေးက118သိန်းကျမှာပါရှင်ပြပေးအောင်နော်ပြအမဈေးဘလောက်ဝင်ကျင်လောက်3ကျင်လဲရှင်အစားစားရှိရနော်မညီမလေးတို့စီမှာအစားစားရှိတယ်အဲဒီအရလေးရတယ်133ရှော့လိုက်ရင်110ကျော်လောက်ပဲကျမှာနော်ဟုတ်တယ်တန်လိုက်တာတဲ့127ဒါလေးက127ဒီမှာ130တိတ်ပါအဲဒီအရလေးကတော့မမ100ကျော်လေးပေါ့နော်ဒီအရလေးဆိုတော့100ကျော်လေးမမဆွီတီမမအဆင်ပြေလားရှင်အဲပြေးမှလည်းမေးလို့ရပါတယ်နော်အသေးစိတ်လေးသိရှင်လည်းပြေးမှမေးလို့ရပါတယ်ရှင်ဒါလေးကဒီအရလေးကတန်လားဟောဒါလေးက65တိတ်အာ65ကိုညီမလေးတို့ရှော့ရင်50ကျော်လောက်ပဲကျတော့မှာပါနော်မဒါလေးဆိုလာတော့124အော်ဒါ100ကျော်ကြီးအကြီးရတော့ဒါ100ကျော်ကြီးပေါ့နော်မအာဒီဟာလေးဆိုရင်တော့ဒါ65တိန်ကိုညီမလေးတို့10%ရှော့ရင်တော့50ကျော်လောက်ပဲကျမှာပါရှင်မမဆွီတီမမအဆင်ပြေလားရှင်အော်ဒေါ်စင်မဆိုင်ခွေးပင်နေရဖွင့်တာလေညာလေးရမမဟွာလေးညီမလေးတို့တာထိတ်တန်းရွှေပြင်စိန်ရွှေနာဆိုင်ဆိုင်ခွေးတော့ဒါမင်္ဂလာမန္တလေးနယူအိုရှင်းမှာပါနော်အဲနယူအိုရှင်းဒါဆိုင်ခွေးတော့ပေါ့နော်ဒါပထမထက်ပေါ့ပထမထက်ပြောရမှာပေါ့ဟွာလိုတေးရီယာကျွတ်ကျော်ဆိုင်နဲ့မြန်မာချင်းဆိုင်မှာပါရှင်ဆိုင်ခွေးတော့လိမ့်စာလေးရမင်္ဂလာမန္တလေးနယူအိုရှင်းမှာပါနော်နယူအိုရှင်းလိုတေးရီယာကျွတ်ကျော်ဆိုင်နဲ့မျက်ဆောင်တူးလေးမှာပါရှင်အဲ့ဒီမှာဝဝင်ချင်းမှာပဲအထိတ်တန်းရွှေပြင်စိတ်ရွှေနာဆိုင်ဆိုပြီးတော့အဲ့ဆိုင်ခွဲသုံးရှိပါရဲ့ရှင်အမဆွီတီမမအဆင်ပြေလားရှင်မမကြည့်ရတာလေးရလေအဲဒီဟာလေးဆိုရင်တော့ချစ်စရာလေးပေါ့ပေါ့ပါလို့ဟွာရတော့တရားကျော်ရတော့နည်းနည်းကြီးရပေါ့နော်မမကြီးရဟိုကြိုက်တယ်ဆိုရင်တော့ညီမလေးတို့ဈေးလေးကိုထက်ပြီးတော့ညှိပေးပါမယ်ရှင်ဒါလေးရတော့60ကျော်ပါနော်60ကျော်ရွှေရင်50ကျော်လောက်ပဲကျတော့ဒီမှာငကားလက်ကောက်တွေအစ်စ်တွေထွက်လာတာအများကြီးပဲရှိတယ်နော်ငကားလက်ကောက်တွေပါရှိတော့ဒကွင်းလောက်လက်ကောက်သေးရလေဒကွင်းလောက်တွေစိတ်နေရဒါလေးရောဒါလေးလက်တိုင်းသေးလားချောဝတ်ပြီအာဒေါ်စင်မာဟုတ်ကဲ့အဲ့ဆိုလာခဲ့ဖို့ဖိတ်ကုန်ပါရှင်တမျိုးဒါဆိုင်1ကတော့ဒါ41ပီလန်9055ကျမှာပေါ့နော်ဆိုင်2ကတော့ဒါမန်ဆိုင်2ကတော့ဒါဟိုပါပေါ့ရတနာမောပေါ့နော်88လမ်း34လမ်းပေါ့နော်ဒီဆိုင်ခွဲ3လေးကတော့ဒါမင်္ဂလာမန္တလေးနယူအိုရှင်းမှာပါရှင်မက်ခင်မျိုးဝင်းနဲ့စုပြည့်လေးချစ်တယ်တဲ့ဟောမမစုပြည့်လေးကမုံစားနေလို့ခဏနေမလေးပြပေးပါမယ်နော်ရာမလေးတော့လေးပြန်ထည့်ပြီကျမမဆူပြလေးပြပေးပါမယ်ရှင်ဟုတ်ရပါတယ်ဟုတ်လေဘယ်မှာအဲ့ဒါမလို့မမြင်ပါဘူးအောင်လေးကိုငါခိုင်းတာဘယ်မှာခိုင်းတာမတူသမင်းဝယ်ပြီးတယ်သမင်းကမလို့ဒီကဘိုက်စားနေဟို
ဆွဲသည်20ဝင်းကျင်လေးပြပေးပါတယ်ညီမလေးစိတ်ဆွဲသည်20ဝင်းကျင်လေးထုတ်ပေးဦးအော်ဟုတ်ကဲ့ပါမမကြီးပြပေးပါမယ်ရှင်စိတ်ဆွဲသည်20ဝင်းကျင်မဒီဒီယာလေးထုတ်ပေးအဲ့မဒီမဲလေး26သိန်းနဲ့ဒါလေးပြပေးအဲ့ဒီဘက်ကဟာလီရောမမဒီယာလေးက26သိန်းပါရှင်လိုက်တင်ရဟောဒါလေးက26သိန်းပါရှင်26သိန်းကိုရှော့လိုက်ရင်ဒါ24သိန်း23သိန်းကျော်လောက်ပဲကျတော့မှာနော်26သိန်းကိုရှော့ရင်23သိန်းလေးတောင်းပါရှင်23နဲ့ပေးထားပါပါနော်မှာဒါလေး26သိန်းကို23သိန်းနဲ့ပေးထားပါရှင်ဒီနှစ်ခုကအတူတူပဲနော်စိုက်တာယူ26သိန်းကို23သိန်းနဲ့ပေးထားပါရှင်ဒါလေးဆိုစိန်လဲပွေးတန့်လေးလာရ26ဒါလေး26လားอ๋ออ่ะโซดีตองว่ามะม่านี่26ตังค์โห23ตังค์เนี่ยไปทาบาเลยရှင်มะม่ามะม่าเซนมาอศีปิละရှင်ตีอ่ะดาดาเลีย26ตังค์โห23ตังค์เนี่ยไปทาบาเลยရှင်ไจตาอยู่26ตังค์โห23ตังค์เนี่ยไปทาบาแล้วติชาดีไซน์นี่ရှိดีล่ะ28อ๋อดาเลีย28ตังค์ตีอ่ะเลตันเนมาดีดีอ่ะเลดิ2คู่เนี่ยญาติเลียก็เหรอดีอ่ะเลปูไจဒါလေး26တိန်ကို23တိန်နဲ့ပေးထားပါတယ်နော်။ဒါလေးအရန်လာ။ညာကိုပြီးထုတ်သွားတယ်ညာကို။ညာ19တိန်လာပါ။အော်အားကြောင့်သူကအရန်သေးသွားပြီနော်။ဒါတော့အရန်သေးသွားပြီဒါ19တိန်5000ဆိုတော့လေ။ဒါလေးကအရန်သေးသွားပြီ။မမအဆိုရင်20ဝင်းကျင်ဆိုတော့မမဒီနှစ်ခုလေးကတစ်ခုလေးအဆင်ပြေတာမ။ခဏလေးနော်ဖိုကတ်ကမဖြတ်ဘူးဖြစ်။အော်ဒီမှာအော်မမအစင်မှာအစင်ပြေလားရှင်ဟုတ်တယ်အကုန်လားအကုန်တန်အဲ့ဒါလေးရအောင်ညစ်စင်ညနေစနေနဲ့ဒါလေးမဆိုးอ๋อดีอะไรล่ะมิซู24โหช่อเองเปล่าเลย24อ๋อดีอะไรไม่ซู้เนาะดาลิอ่ะ24เต็งกูล่ะบาเลยเนาะญณาปะไล่ตันทีชิ่มีนเนี่ยเนาะดีมั้ยป่วยเสร็จดิเนี่ยยกกะกาเนี่ยเฮ้เนี่ยจิเสียมะม่าเนี่ยจิฉินลาพี่เอ้ยไม่หลบบาเนี่ยตัวอย่างนี้ถั่วปี้กုံเลยเนี่ยအော်မမမမစင်မာကဒီအားလေးက24တိန်ကိုမလေးတို့23တိန်နဲ့ထားပေးထားပါရဲ့နော်တန်းထင်းရှင်မြင်မိအောင်မြင်လိုက်သေးရဲ့နော်ကျမမျက်နှာအောင်နေရင်ပွဲက၄ရက်မြောက်နေဆိုတော့လူကနည်းနည်းဂါချင်းနေကို့မတွေဒါအဲဘယ်လိုပြောရမလဲဆိုတော့ရုပ်ကဂါနေတော့တိတ်မပြချင်ဘောနော်ဟုတ်မမစူးထက်ထက်ကန်ရဟဲ့မဆူထက်ထက်ကရရဲ့ချစ်စရာမမရဲ့ကြည်ချင်လာကြိုက်ချင်လာကဲကြိုက်กว่าအော်မမအစင်မှာအစင်ပြေလားမသိဘူးနော်ညီမလေးပြပေးရဲ့ဆွဲတီးလေးတွေအစင်ပြေလားမသိဘူးနော်တကယ်လို့အသေးစိတ်လေးတည်ချင်နေဆိုရင်လည်းအသေးစိတ်လေးကြည်ချင်နေဆိုရင်လည်းပေးမက်ဆန်ဂျာမှာမေးလို့ရပါရဲ့ရှင်အေးတန်းချင်းချင်းအပတ်လေးပဲကောင်းပါရဲ့လာခဲ့လာခဲ့လာခဲ့ပါရှင်အိုးရှင်ကိုရောက်အောင်လာခဲ့ပါတွေ့မယ်တွေ့မယ်ကိုစော်တယ်လှတယ်နော်တဲ့ကားနေရာတော့အရန်ကနေရာတော့လေအဝါဒီမဲ့မမဘိုးကလှုပ်ရှုံနေကိုတင်မောင်ကမမပိုးတဲ့နာမည်ခေါ်ပေးပါရတဲ့လိုကိုကြီးတင်မောင်ကလက်ပြတဲ့ကောင်မလေးရတယ်လက်ပြတဲ့ကောင်မလေးရနှသားပင်တန်းချေတန်းချေတန်းချေနဲ့အတည်လားလေတန်းချေကမေးနေရရှင့်မဖန်နေမပြန်သေးဘူးနော်ဒီမဲ့ရှင့်ဖန်နေမပြန်သေးဘူးမမဆိုးပြို့စောင့်တော့မမဆိုးပြီလားယူရခဏလေးတော့ကမောင်လေးမောင်ထမင်းဝယ်ပေးဦးမင်းမ
ไม่ซ่าดิเดี๋ยวๆเสื้อมาใส่อ่ะมาเลยว่ะทําไมอ่ะมาแค่เนี่ยหมดทําไมเนี่ยจะตามอ่ะเหรอเนี่ยใบเชียวไอ้อ่ะแล้วมันเสียทีเลยจ้ะอ๋อย้ำไม่ทราบย้ำเพจจะตายผู้ไว้ประโยคแม่ใช่แน่มาม่าหรือเอ็งลาซาบาลาจ้ะเอ็งลาจุ้ยแล้วมุ้งลาปูแล้วดิแม่แล้วส่องนี่ไปมาลาเคยองเว้ยอยู่อาเบะใช่ไหมเดี๋ยวจะสมัยจะมาเช่นมาม่าโบซาจีมาม่าลาเกลงเลยมาม่าอย่ามาเรียกจ้าที่ได้เชื่อเพียงเซชินาสายสายกวยตรงดาวนิวใช่ไหมล่ะมาอีลาเกลงเนาะแต่ที่เช่นซาซิจินเนี่ยส่วนมุ่งลาบุบาไอ้เรื่องซ้อมมาโปรองเปียอู้มาเนาะဟုတ်တယ်ลาเกจบ่าวแม่อาเปยเฉมมาชั่วๆเลยซิซุมยายติมาชิโอเคเวอยู่อาเปยมาม่าเลยซิซุมยายติมาชิเอามาสเปนวีเล่นเล่นออกมาสเปนวีเล่นลูกอย่าดิเล่นเล่นဟုတ်တယ်ကဲပရိုမိုရှင်းတွေရမ်းတန်နေပါရေနော်ဟုတ်တယ်ပရိုမိုရှင်းတွေရမ်းတန်နေရဟုတ်တယ်ဟုတ်ကဲပါရှင်မင်္ဂလာပါရှင်เดี๋ยวมาดิอ๋ออ๋อ that is yeah so beautiful ฮะเจ๊ဒီမှာအရင်ဒီမှာအားပေးနေဟုတ်တယ်ဒီမှာအရင်အားပေးနေကြာအေးတန်းထေးရေးပေးရဆုနဲ့ပြပါစီတန်းထေးရေးမတန်းထေးဆိုနေသူကလက်ကြည့်နေကြ။ဟိုမိဟေး။အာဒါကတော့ထိတ်တဲ့မင်းသားလေးပေါ့နော်။အာအစင်လေးပြပေးဆိုအစင်လေးပြပေး။ကိုနှုတ်ဆက်ပြောကဲကလေးရရမ်းဖြစ်မယ်အားရရိုးရှင်းနေနှုတ်ဆက်ဒါတော့ထိတ်တန်းရွှေပြင်စိတ်ရွှေနာဆိုင်ရဲ့မမမုံရဲ့တဦးဒီရောသားလေးပေါ့နော်အဲတဦးဒီရောသားလေးပိတ်ဆိုင်ရဲ့ပိတ်ကန်ရှင်လေးအချောလေးပေါ့တခြားခိုင်တခြားแต่ตาตายเลยมาอีกค่ะโอ้มีงาบาอันนี้อีกใครกูดีแท้หมดแล้วอันนี้ทีนี้มาลาร่องล่ะแกเนนาเนี่ยตองตาตาญ้อเนี่ยเออตาญ้อเนี่ยตาสกายเปียวเนี่ยจริงชิเสียเลยแกลีลีเลยป๊าๆอุตมะเลยชิสุตมะเลยตาเลยโอเคအပြစ်မှာပို့ပြီးတော့ရှိဖို့ကောင်းပါ။ဒါမှအဲ့။ဟုတ်ကဲ့ပါရှင်။ဆီစမြိုက်တူပါနော်။ဘာသာမကြိုးဝင်မှာပေါ့။ဘာသာ။ဘာသာချင်းနဲ့ဆိုင်ကတော့အမှန်ပြော။ဘာအဲ့ကြိုးဝင်ချက်ဝင်လာ။တကယ်မို့အဲ့မကြိုးဝင်မှာငါ့မှာပြေးပြော။ไปไถ่ซ้องอ่ะแกมาไถ่ซ้องกันอ
อ่าโอเคป่ะมาม่าอีขายเจซุนย้ายติมาเลยสิอเมรุตาชอลีဟုတ်တယ်อเมรุตาชอลีมาสุดจริงเพเพอู้ฤเนี่ยดูยันช่อได้กะเลเลยဟုတ်တယ်ไปป่าล่ะไปป่าปุ๊บไปป่าสู้อม่าดีเนี่ยพ้งนำไปไปป่าเลยอ๋อยายๆโหมาออกลูกเนี่ยอาชีพยายๆอม่ามนต์เนี่ยซุบิยันล่ะเนี่ยဟုတ်တယ်မမဆုဆန္ဒဆိုမယန်းล่ะနေရောဆိုနေတိုင်းပေါ့เนาะအဲဒီလိုလေးတက်တည့်ရှင်းရှင်းနဲ့ล่ะနေရောထိတ်တန်းရတနာဆောင်းပါเนาะအဲပိုက်ရှင်ချောတော့အဲชอบได้ตัวนี้เว้ยง่าไถ่ตั้นหวยเพียงยอกยินอะคือดีแค่จิเนี่ยตะอูเดียวจินซีไดเนี่ยดามันดะเลยะส่วนยินดาอตุตุดีโอเชียนมาลาพี่แล้วเกนนี่อตุตุปาวินสอกะซ้าลุยัดไปเนาะโอเคป่ะตั้นเทยงาเนี่ยชิมิลาซ่ามาเนาะโดชิมายันล่ะเยลูจี้อ่ะเส้นซ่าတော့หมอเยลุงเหงวูละซินซินစိတ်မချရေဖွက်ထားပြရမလားမာဟုတ်ကဲ့မမအမရာရေပြောပြပါမယ်ရှင်ပြောပြပါမယ်ရှင်อภิขอท้าไล่ต่อเลยชิมาโอขอท้าไล่มั้ยขอท้าไล่โอเคหวัดท้าไปมั้ยเนาะอ่าอ่ะสู้ขณะนี้จ้ะเองดามะมะสู้พี่ไล่ลิลุ่นออกมาสู้แล้วญาติมาลิไล่ลิ